ခုကျွန်တော်တို့တချင်းတစ်ပုတ်ချီးမွမ်းဖို့ရှိတယ်ဒီတချင်းလေးကတချင်းကောင်းစဉ်ကတော့အထက်အရာလို့ခေါ်တယ်ဒီတချင်းကိုရေးဆက်ထားတာကတော့ဒီမှာရှိတဲ့ကျွန်တော်ညီငယ်လေးသူ့နာမည်ကတော့ရေဒီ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 လို့ခေါ်တယ်အထက်အရာဆိုတော့ဘုရားရဲ့ဂုဏ်တော်လေးနဲ့ကျွန်တော်တို့ညီကိုလေးချီးမွမ်းမယ်Yeah.